2023 ခုနှစ်စက်တင်ဘာလ12ရက်နေ့မှာရုရှားနိုင်ငံရဲ့ရထားဘူတာရုံတစ်ခုမှာတိတ်ဆိတ်ရှင်တွေစိုးမိုးနေခဲ့ပါတယ်။တာမန်ခီးတဲ့တအူးတယောက်မှမရှိသလိုဈေးသည်တွေနဲ့အလုပ်သမားတွေလည်းမတွေ့ရပါဘူး။တန်းစီရက်နေတဲ့စစ်သားတွေအပြင်ခင်းကျင်းထားတဲ့ကော်စောနေနဲ့ကဘာတဝန်းကကင်မရာတွေသာရှိနေတဲ့အချိန်မှာအဝေးကနေရထားတစ်စင်းတရွေ့ရွေ့ဆိုက်ရောက်လာတာမြင်တွေ့ရပါတယ်။ရထားအချိန်ကလည်းစပီးစီးတဲ့သူတယောက်ကတော့အလွယ်တကူကြော်တက်သွားနိုင်လောက်နှိကွေးလွန်လာပါတယ်။အဲ့ဒီရထားဘော်ကဆင်းလာသူကတော့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအမ်းပဲဖြစ်ပါတယ်။မိမိဦးလေးအရင်ကိုတော့အမြောက်နဲ့ပြစ်တက်ခိုင်းခဲ့တဲ့အာနာရှင်ပြည်သူတွေကိုငမုံခေါမောက်အောင်ထားပြီးသူကိုယ်တိုင်ကတော့180ကီလိုကျော်အထိဝါဖြိုးလာသူကဘာကြီးကိုလည်းနျူကလ িয়ার ဘုံးနဲ့အမြဲရှိန်ချောက်နေသူပါဒါပေမဲ့အံ့ဩစရာကောင်းဆုံးအချက်ကဒီလူကဒီနေရာကိုရောက်လာဖို့အတွက်ကီလိုမီတာ1500ကျော်ခရီးကိုတော့လေယာဉ်နဲ့ကားတွေနဲ့မဟုတ်ဘဲနဲ့ရထားနဲ့လာခဲ့ခြင်းပါဒီရထားဖြတ်တန်းမှုအတွက်တရွာလုံးကိုရှင်းလင်းခိုင်းရတယ်လို့ရထားရဲ့အရှိနဲ့အနောက်မှာလည်းနောက်ထပ်ရထားနှစ်စင်းကပို့လိုက်ရပါတယ်အပေါ်ကနေရဟတ်ရင်တွေနဲ့အမြဲကင်းလဲနေရပြီးရထားဖြတ်တန်းမဲ့လမ်းကြောင်းပေါ်ကဘူတာယုံတိုင်းမှာလျှက်စစ်မီဖြတ်တောက်ထားရပါတယ်။ကဘာကတော့ဒါကိုရွေလျားခံတက်လို့ခေါ်ဆိုကြပါတယ်။ဒီနေ့ကျွန်တော်ပြပြမှာကဒီရထားထဲမှာဘာတွေရှိနေလဲ။ဘာလို့ဒီလောက်တောင်ထူးဆန်းနေရတာလဲ။ဒါကအင်အားကြီးမှုရဲ့ပြရုံလား။ဒါမှမဟုတ်ရင်ကြောက်ရွံ့နေတဲ့လူတယောက်ရဲ့အားနည်းချက်လား။ကင်ဂျုံအန်ရဲ့ခီးစဉ်အကြောင်းကိုကျွန်တော်တို့ DN တဲ့ channel လေးမှာတင်ဆက်ပေးလိုက်ပါတယ်။မြောက်ကိုရီးယားမြေပုံကိုကြည့်လိုက်ရင်မြေပုံပေါ်ကအနီးဆက်ကလေးတွေကအဲ့ဒီနိုင်ငံရဲ့မီးရထားဘူတာယုံတွေပါ။ဒါပေမဲ့ဒီဘူတာတွေကိုတာမန်ခီးသည်တွေသွားလို့မရသလိုလက်မှတ်ကလည်းမရောက်ပါဘူးဒီဘူတာတွေကရထားတစ်စင်းရဲ့အတွက်တီးတန့်ဆောက်ထားတာဖြစ်ပါတယ်အဲ့ဒီရထားရဲ့နာမည်ကတောင်ကိုပါကိုရီးယားဘာသာစကားအရတောင်ကိုဆိုတာနေမင်းလို့အထိပ္ပယ်ရပါတယ်မြောက်ကိုရီးယားမှာခင်မီသားစုကိုနေမင်းအဖြစ်သတ်မှတ်ထားကြတာပါကြီးလိုက်ရင်တာမန်ရထားတစ်စင်းလို့ထင်ရပေမဲ့ဒီရထားမှာကြီးကတွဲပေါင်း20ပါဝင်ပါတယ်ဆိုဗီယက်ခေတ်က M62 ဒီဇိုင်းကိုအခြေခံပြီးမြောက်ကိုရီးယားအင်ဂျင်နီယာတွေကဆယ်စုနှစ်ပေါင်းများစွာပုံမခိုင်ခန့်အောင်ပြုပြင်ထားတဲ့အင်ဂျင်သုံးလုံးကိုတပြိုင်တည်းရှိတ်ဆက်ထားတာပါဒီအင်ဂျင်သုံးလုံးရဲ့မြင်းကောင်ရင်အားကလည်းတန်ချိန်1000ရှိတဲ့ကြီးကတမ်မနီတွဲတွေကိုတော့တောင်ကုန်းပေါ်အထိဆွဲတင်နိုင်စွမ်းရှိပါတယ်ရထားရဲ့စုစုပေါင်းအရှိက986မီတာရှိပါတယ်ပြတင်းပေါက်တိုင်းမှာလည်းအလွှာ9လစီပါဝင်ပြီးတော့အပြင်ဘက်မှန်ပိုလီကာဗွန်နိတ်အလွှာလက်မီနိတ်အလွှာအတွင်းဘက်မှန်နဲ့အပေါ်ဆုံးမှာတော့ကွဲမှုတန်ခံနိုင်တဲ့အလွှာတို့ဖြစ်ပါတယ်ဒီရဲ့နောက်ဆုံးမှာကြီးစံကကြီးကာမှန်ကိုလာမှန်တဲ့အခါမှာအတွင်းဘက်ကမှန်သားတွေလွင့်မစင်လာအောင်ဒီလွှာကတားဆီးပေးပါတယ်ဆိုလိုတာကမီတာ90အကွာကနေတနက်နဲ့ပြင်ရင်တော့ကင်ဂျုံအန်အနေနဲ့မှန်မြင်ပေါ်ကအဖြူဆက်ကလေးကိုပဲမြင်ရမှာဖြစ်ပြီးဘာမှထိခိုက်မှာမဟုတ်ပါဘူးရထားရဲ့ကျမ်းပြင်အောက်မှာရှောက်လက်မအကွာအဝေးအလိုတစ်ခုရှိပါတယ်အဲ့ဒီနေရာမှာဘုံပေါက်ကွဲမှုကိုဘေးဘက်ကိုလွှဲပြောင်းပေးနိုင်တဲ့အပြားတွေတက်ဆင်ထားပါတယ်ဆိုလိုတာကရထားတန်လန်အောက်မှာဘုံထောင်ထားရင်တော့ကင်ဂျုံအန်ကိုတက်လို့မရနိုင်ပါဘူးတောင်ကိုရီးယားထောက်လန်းရေးရဲ့အဆိုအရတော့ဒီကြီးကားတွေကြောင့်ပဲရထားတွဲတွဲစီဟာတန်90စီပို့လေးသွားပြီးတော့ရထားကတနာရီကိုကီလိုမီတာ60နှုန်းနဲ့သာမောင်းနေနိုင်ပါတော့တယ်တခါတလေဆိုရင်ဒီထက်တောင်နှိကွေးပါသေးတယ်ရထားကဘူတာတစ်ခုကိုဖျက်တဲ့အခါမှာအဲ့ဒီဘူတာနဲ့ပတ်ဝန်းကျင်ကမီးတွေကိုလည်းဖျက်တောက်ထားရပါတယ်ဘယ်သူမှဓာတ်ပုံရိုက်လို့မရသလိုကြည့်လို့တော့မရပါဘူး2009ခုနှစ်မှာကင်ဂျုံကြီးကရုရှားကိုသွားတော့ကရုရှားအရာရှိတွေကစိုက်ဘီးရီးယားကတရွာလုံးကိုရထားမထွက်မရှင်အိမ်ပြင်မထွက်ဖို့နဲ့လိုက်ကားတွေပိတ်ထားဖို့အမိန့်ထုတ်ခဲ့ပါတယ်ဒါကအကြောင်းမဲ့တော့မဟုတ်ပါဘူး2004ခုနှစ်မှာတရုတ်နယ်စပ်နာကရောင်ရှွန်းဘူတာမှာပြင်းထန်တဲ့ပောက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပါတယ်လူပေါင်း160ကျော်သေဆုံးပြီး1300ကျော်ဒဏ်ရာရခဲ့ပါတယ်စုံစမ်းစစ်ဆေးချက်တွေအရရထားဘူတာမှာရထားတဲ့စီတင်တွဲအဟောင်းတစ်ဝိုက်မှာလျှက်စစ်ကြိုးတွေတွေ့ရန်ထားတာတွေ့ရပါတယ်ဒါကစနစ်တကျလောက်ကျန်မှုစူးစမ်းခဲ့ခြင်းဖြစ်ပြီးပြစ်မှတ်ကတော့အဲ့ဒီဘူတာကနေနိုင်ပိုင်းလိုကမှထွက်သွားတဲ့ကင်ဂျုံကြီးရဲ့တောင်ကိုရထားပါအချိန်တွဲချက်မှုမှားရင်လို့သာကင်ဂျုံကြီးအသက်ဘေးကလွတ်မြောက်ခဲ့တာပါအဲ့ဒီနောက်ပိုင်းမှာတော့တောင်ကိုရဲ့လုံခြုံရေးကိုပုံမတင်းကျပ်လိုက်ပါတယ်အပြင်ဘက်ကကြည့်ရင်ဒီရထားကခန့်တက်ကြီးတစ်ခုလိုပါအတွင်းဘက်မှာတော့ကျင်ငါးပွင့်အဆင့်ရှိတဲ့နန်းတော်တစ်ခုဖြစ်နေပါတယ်ပထမဦးဆုံးကအစည်းအဝေးခန်းမှာပြောင်လက်နေတဲ့ဇပွဲကြီးတွေတရေကလတ်ထိုင်နေနဲ့နေရမခရင်ရောင်ကော်စောတွေတစ်ဖက်မှာတော့ပြုံရန်စစ်ဌာနချုပ်နဲ့ရှိတ်ဆက်ထားတဲ့စလောင်းဖုံးတွေမော်နီတာတွေရှိနေပါတယ်ဒီအခန်းထဲမှာထိုင်နေရင်းနဲ့ပဲကင်ဂျုံအန်ကသူ့စစ်တပ်ကိုအမိန့်ပေးနိုင်တယ်လို့ဒုံးကြီးစမ်းသပ်မှုတွေကိုခွင့်ပြုနိုင်ပြီးလိုအပ်ရင်နျူကလ িয়ার ခလုတ်ကိုတော့နှိပ်နိုင်ပါတယ်ဒါတွေအားလုံးကိုတနာရီ60ကီလိုမီတာနှုန်းနဲ့သွားတဲ့ရထားပေါ်မှာလှုပ်ဆောင်နိုင်တာပါနောက်တစ်တွဲကတော့ကင်ဂျုံအန်ရဲ့အိမ်ခန်းမှာရထားပေါ်မှာဒီလောက်ကြီးမားတဲ့အိမ်ယာမျိုးကိုတွေ့ရဖို့ခင်းလှပါတယ်အဲဒီနောက်မှာကိုရီးယားရုရှားတရုတ်နဲ့ဂျပန်ပြင်သစ်အစားအစာတွေကိုရှက်ပြုတ်ပေးမယ်ကိုပိုင်စဖို့မှုများရှိတဲ့စားတောက်ခန်းပါဝင်ပါတယ်ကြောက်ပစုံဝိုင်းနိုင်ငံခြားအသီးနဲ့အစုံလင်ရှိပါတယ်2020ခုနှစ်မှာရထားအတွင်းပိုင်းဗီဒီယိုတစ်ခုပေါက်ကြားခဲ့ရမှာရထားအတွင်းပိုင်းကအဖြူရောင်ကိုအဓိကထားပြီးပန်းပွင့်ပုံစံမီးဆိုင်များနဲ့ဇီဘာရာကကလတ်ထိုင်များနဲ့ပြောင်းလဲနေတဲ့တစ်သားချမ်းမြင်ကိုတွေ့ရပါတယ်နောက်ထပ်ရထားတွဲတစ်ခုမှာမြောက်ကိုရီးယားရဲ့အဆိုတော်မျိုးသမီးတွေလိုက်ပါရပါတယ်သူတို့အလုပ်ကခီးစဉ်အတွင်းမှာကင်ဂျုံအန်ပြစ်မသွားအောင်ဖျော်ဖြေပေးဖို့ဖြစ်ပါတယ်ဒါတွေမကသေးပါဘူးနိုင်ငံတော်အလုပ်တွေလှုံ့ဆော်မှုရုံးခန်းတစ်ခုလည်းပါဝင်သေးပါတယ်လက်တော့ TV
စလောင်းဖုန်းနဲ့နေရန်မှာတရုတ်နဲ့ကိုရီးယားကျွန်းဆွယ်မြေပုံတွေရှိနေပါတယ်ဟုတ်ပါတယ်လက်နက်တွေလည်းရှိပါတယ်တောင်ကိုရီးယားပြန်လည်ပေါင်းစည်းရေးဝန်ကြီးဌာနရဲ့အဆိုအရရထားပေါ်မှာစစ်တပ်နက်တွေတပ်ဆင်ထားသလိုမြေပြင်မှဝေရင်ကိုပစ်လို့ရတဲ့ဒုံးညီများနဲ့တင်ကားဖြတ်ဒုံးညီများလည်းပါဝင်ပါတယ်နောက်အခန်းတစ်ခုမှာတော့အမေရိကန်ကနေတဆင့်ခံဝယ်ယူထားတဲ့ MT-900 ရဟတ်ယာဉ်တစ်စင်းရှိနေပါတယ်ဒါကအရေးပေါ်ထွက်ပေါက်တစ်ခုပါရထားဆိုက်ရောက်တဲ့အခါမျိုးမှာတီးတန့်တွဲတစ်ခုကတကားပွင့်လာပြီးကင်ညုံဝမ်ရဲ့ကြီးကားကမာစီးရီးဘန်ကထွက်လာပါတယ်ကင်ညုံဝမ်ကနောက်ဆုံးမီတာ100ကိုတော့တခြားလူရဲ့ကားနဲ့မသွားခြင်းလို့ကိုယ်တိုင်ကားကိုယူလာတာပါဒါကရထားတစ်စင်းမဟုတ်ဘဲနဲ့ရွှေလျားနေတဲ့နိုင်ငံငယ်လေးတစ်ခုဖြစ်နေပါတယ်2023ခုနှစ်စက်တင်ဘာလမှာကင်ဂျုံအန်ဟာပြုံးရမ်းမြို့ကနေထွက်ခွာလာပါတယ်။ဦးဒီယာကတော့ဗလာဒီမာပူတင်စောင့်နေတဲ့ရုရှားရဲ့ကိုစမိုဒရုန်းပဲဖြစ်ပါတယ်။ရုရှားဟာယူကရိန်းစစ်ပွဲကြောင့်ခဲယမ်းတွေပြက်လက်နေပြီးတော့မြောက်ကိုရီးယားမှာတော့လက်နက်တွေအများကြီးရှိပါတယ်။အပြန်အလှန်အနေနဲ့ကင်ဂျုံအန်ကစလောင်းနဲ့နျူကလ িয়ার ဒုံးကျည်နည်းပညာကိုလိုချင်နေတာပါ။ဒီတွေ့ဆုံမှုကအဲ့ဒီသဘောတူညီချက်အတွက်ဖြစ်ပါတယ်။ဒါပေမဲ့ကီလိုမီတာ1500ခီးကထင်သလောက်မလွယ်ပါဘူး။အဓိကနိုင်ငံရဲ့ရထားတန်လန်းမတူညီတာပါ။မြောက်ကိုရီးယားမှာတန်လန်းအကျယ်က1435မီလီမီတာဖြစ်ပြီးတော့ရုရှားမှာတော့1520မီလီမီတာဖြစ်နေပါတယ်85မီလီမီတာပဲကွာခြားပေမဲ့အဲ့ဒီကွာခြားချက်ကတန်ချိန်12000ရှိတဲ့ကြီးကရထားကြီးကိုနေဆက်မှာတင်လမ်းလျှော်သွားစေနိုင်ပါတယ်ရုရှားအင်ပါယာခေတ်1800ပြည့်နှစ်တွေတုန်းကရန်သူရထားတွေဝင်မလာနိုင်အောင်တမင်တကာထီလို့လှုပ်ဆောင်ခဲ့တာပါဒါကြောင့်နေဆက်ကခါဆန်ပူတာမှာရထားတွဲ20လုံးကိုဟိုက်ဒရိုလစ်ဂျက်တွေနဲ့မတင်ရပါတယ်တွဲချင်းစီရဲ့ဘီးဟောင်းတွေကိုဖြုတ်ပြီးရုရှားတန်လန်းနဲ့ကိုက်မဲ့ဘီးအသစ်တွေကိုပြန်တက်ရပါတယ်တွဲတစ်ခုကိုဘီး2စုံလုံးနဲ့အကြိမ်40လှုပ်ဆောင်ပြီးအချိန်အားဖြင့်လည်း9နာရီကနေ9နာရီအထိကြာမြင့်တတ်ပါတယ်အဲ့ဒီအချိန်မှာကင်ဂျုံအန်ဟာကြီးကတစ်တာကြီးထဲမှာအောင်းနေရပြီးသူတော်မသိတဲ့ရုရှားအလုပ်သမားတွေကိုအားကိုးနေရတာပါအာနာရှင်အတွက်တော့ဒါကတကယ်ကိုရှည်လျားတဲ့နိုင်တွေပါရုရှားရဲ့ရောက်တာနဲ့ရုရှားလုံခြုံရေးတပ်ဖွဲ့တွေကချက်ချင်းလှုပ်ရှားပါတယ်ကီလိုမီတာ1500ခီးလမ်းတစ်လျှောက်လက်နဲ့လိုက်စစ်ရပြီးကြန့်ခိုင်မှုကိုစစ်ဆေးရပါတယ်ရထားလမ်းဘေးကအိမ်မှာနေတဲ့သူတွေလိုက်ကပိတ်ပြီးနေဖို့ဒါမှမဟုတ်ရင်ဟိုတယ်တွေကိုရွှေ့ခိုင်းလိုက်ပါတယ်စနိုက်ပါသမားတွေဒါမှမဟုတ်ရင်လောက်ကြံမဲ့ဒုံးကြီးအဖွဲ့တွေအခွင့်အရေးမရအောင်တားဆီးဖို့ပါလမ်းစုံတိုင်းမှာကြီးကားကားတွေကအင်ဂျင်နိုးပြီးနိုင်ပေါင်းများစွာစောင့်ဆိုင်းရပါတယ်ရထားဖြတ်သွားတာနဲ့အဲ့ဒီကားတွေကရထားနဲ့အတူရှင်းမောင်းပြီးတော့နောက်တစ်ဖွဲ့စီတာဝန်လွှဲပေးရပါတယ်ဒါကတလန်းလုံးလုပ်ပေးရတာပါကားစီပေါင်းရာနဲ့ရှိစစ်သားထောင်ပေါင်းများစွာဟာတနာရီ60ကီလိုမီတာလောက်နဲ့သွားနေတဲ့လူတယောက်ကိုကာကွယ်ပေးနေရတာပါစက်တင်ဘာလ23ရက်မနက်ခင်းမှာတော့ရထားကဥတီယာသို့ရောက်ရှိလာပါတယ်ဘူတာယုံမှာတော့လူမရှိထိုင်ကုန်မရှိတဲ့အပြင်အမိုက်ပုံးတော်မရှိဘဲနဲ့ခေါင်းဆောင်များနဲ့ကော်စောနေတာရှိနေပါတယ်ဒီအချိန်မှာကင်ညုံဝမ်ကရထားပေါ်ကဆင်းလာပါတယ်အဲ့ဒီအချိန်မှာလည်းသူ့ရဲ့မာစီးကြီးကားကြီးကရထားပေါ်ကထွက်လာပါတယ်သူကမီတာ100ကိုတောင်ကားနဲ့သွားတာပါပူတင်နဲ့လက်ဆွဲနှုတ်ဆက်ရမှာစက္ကန့်40ကြာတဲ့လက်ဆွဲနှုတ်ဆက်မှုတစ်ခုပါကဘာကနေအပယ်ခံထားရပြီးနျူကလ িয়ার လက်နက်တွေကိုပိုင်ဆိုင်ထားတဲ့ဒီအာဏာရှင်2ဦးကတော့တိတ်ဆိတ်လာတဲ့အာကာသစကန်တစ်ခုမှာတဦးနဲ့တူအကူအညီတောင်းဖို့တွေးဆုံခဲ့ကြပါတယ်မြောက်ကိုရီးယားမှာရထားနဲ့ခီးသွားတဲ့ဒလီကမျိုးဆက်လိုက်ရှိခဲ့တာပါနိုင်ငံရဲ့ပထမအဦးဆုံးခေါင်းဆောင်ကင်ယီဆွန်ကမြောက်ကိုရီးယားတနိုင်ငံလုံးမှာကိုပိုင်ရထားကွန်ရက်တည်ဆောက်ခဲ့ပါတယ်ဘူတာ20ဟာလည်းဒီရထားတစ်စင်းနဲ့အတွက်သာဖြစ်ပါတယ်1984ခုနှစ်မှာသူကရထားတစ်စင်းနဲ့ဥရောပအရှေ့ပိုင်းတစ်ခွင်ကိုခီးသွားခဲ့ပါတယ်တရုတ်ဆိုဗီယက်ပိုလန်ဂျာမနီအရှေ့ပိုင်းဟန်ဂေရီရိုမေးနီးယားအစရှိသဖြင့်ပါဒုတိယခေါင်းဆောင်ကင်ဂျုံအီကတော့လေယာဉ်ပြန်စီးရမှာကိုကြောက်ပြီး2001ခုနှစ်မှာမော်စကိုကိုရထားနဲ့သွားခဲ့ပါတယ်။သူသွားခဲ့တဲ့ခီးရဲ့အကွာအဝေးကကီလိုမီတာ2000ကျော်ကြာပြီးတလနီးပါအချိန်လေးပေးခဲ့ရပါတယ်။သူနဲ့အတူရုရှားအရာရှိတူလည်းလိုက်ပါခဲ့ပါတယ်။ခီးစဉ်ပြီးမှာတော့အဲ့ဒီအရာရှိကရထားကြောင်းစာအုပ်တော့ရေးလိုက်လို့ရုရှားနဲ့မြောက်ကိုရီးယားအစိုးရတွေအရန်စိတ်ဆိုးသွားခဲ့ကြပါသေးတယ်။ဘာလို့လဲဆိုတော့ဒီရထားရဲ့လှုပ်ဝက်ချက်ကသူ့ရင်အားဖြစ်လို့ပါ။2011ခုနှစ်မှာကင်ဂျုံအီတိတ်ဆုံးတော့လေဒီရထားပေါ်မှာပဲရှိနေခဲ့တာပါ။အခုတော့ကင်ဂျုံကဒီအစင်လာကိုဆက်ထိန်ထားပါတယ်2011အာဏာရပြီးပထမ6နှစ်မှာသူကဘယ်နိုင်ငံကိုမှရှေ့မချခဲ့ပါဘူး2018ကနေ2023ခုနှစ်အတွင်းမှာတော့သွားခဲ့တဲ့ခီးစဉ်10ခုမှာ9ခုကိုတောင်ကိုရထားနဲ့သွားခဲ့တာပါကျန်တဲ့3ချိန်ကလေယာဉ်စီးတာတော့တရုတ်ကပေးတဲ့လေယာဉ်နဲ့သွားခဲ့ခြင်းဖြစ်ပါတယ်2018စင်ကာပူမှာဒေါ်နယ်ထရန့်နဲ့တွေ့ဖို့တော့တရုတ်စီကအဲချိုင်းနာကိုငှားစီးခဲ့ရပါတယ်သူ့နိုင်ငံမှာစိတ်ချရတဲ့လေယာဉ်မရှိလို့ပါကင်ကြီးစွန်နဲ့ကင်ညုံအီတို့ရဲ့ရုပ်လောင်းတွေကိုဖန်ကောင်းတလားနဲ့ထားရှိတဲ့နန်းတော်မှာသူတို့စီးခဲ့တဲ့ရထားတွဲပုံစံတွေကိုလည်းပြသထားပါတယ်မြောက်ကိုရီးယားရဲ့တောင်ကိုနေမင်းရထားကအပြင်ပန်းမှာအင်အားကြီးတယ်လို့ပြနေပေမဲ့အတွင်းပိုင်းမှာတော့ကြောက်ရွံ့နေတဲ့ညဘက်ဆိုရင်ကိုယ့်ရိတ်ကိုယ်တော့ပြန်ကြောက်နေရတဲ့အာနာရှင်တယောက်ရဲ့လှုပ်ဝက်ချက်ကိုဖော်ပြနေတာပါဒါကတော့ကင်ညုံဝင်းရဲ့ယူလီယာခန္ဓာအကြောင်းပါကဘာကြီးကိုချိန်ချောင်းနေပေမဲ့တာမန်ရထားစီးဖို့ကိုတော့စစ်တပ်တစ်ခုလုံးကိုအသုံးချနေရတဲ့လူတယောက်ရဲ့အကြောင်းဖြစ်ပါတယ်
ကျွန်တော်တို့ channel လေးမှာနေ့စဉ်ဗဟုသုတများစွာတင်ဆက်ပေးနေတာဖြစ်တဲ့အတွက်ကြောင့် subscribe လေးလုပ်ပြီးစောင့်မျှော်ကြည့်ရှုအားပေးခဲ့ကြပါဦးခင်ဗျာအဆုံးထိကြည့်ရှုအားပေးခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်